Okay အဲ့ဆိုရင်ကျွန်တော်တို့ဒီနေ့ exam လေးကိုနောက်ထပ် exam လေးဆက်သွားကြအောင် exam 5ပေါ့နော် exam ဘက်မှာကျွန်တော်ပေါင်းချဆွဲရလေးဒီပေါင်းချပုံစံဆွဲရလေးပေါ့ပေါင်းချလေးဆွဲမယ်ဆိုရင်ကျွန်တော်တို့ကအရင်ဆုံးဒီဇာတ်ခွက်တွေဆွဲမယ်ဆိုရင် row ဘယ်နှကြောင်းရှိလဲ column ဘယ်နှခုလောက်သုံးရမလဲဆိုတာရေးကြည့်အောင်ဒီ1 2 3 4 5 6 9 10 9အဲ့ဆို row က9ခုရှိတယ် column ရေးအတွက်ရေးကြည့်အောင် column ဘယ်နှခုလောက်ရှိမလဲcolumn ဆိုဓာတ်မျိုးလေးပေါ့နော်ဒီ line လေးတစ် line ပါသွားပြီဆိုတော့ဒါ column တစ်ခုပဲအဲကြောင့်လို့ဒီ line နဲ့ဒီ line စဆိုတော့ဒါ column တစ်ခုပဲ column တစ်ခုနောက်တစ်ခုကဒီမှာ line လေးတွေ့ရနော်ဒီ line နဲ့တက်တက်လေးဒီအောက်ထပ်လောက်မှာဆိုဒါဒီ column တစ်ခုအဲဆို column နှစ်ခုနော်ဒီနာလေးက column တစ်ခုနဲ့ဆို column 3ခုဖြစ်သွားပြီဟုတ်တယ်နော်ဒီဘက်ကလည်းဆို column 4ခုအဲဆို column 4ခု row က1 2 3 4 5 6 9 10 9ခု row 9ခုပေါ့နော်အဲ့ဆိုကျွန်တော်တို့စာလေးကိုဒီတိုင်းလေးပဲရိုက်သွားလိုက်ပုံမှန်လေးပဲ payment voucher PV number amount date cash လာဘယ်နှကွက်ညမှာရိုက်မယ်ဒီစဉ်းစားနေနဲ့ရိုက်တာရိုက်သွားလိုက်ဟုတ်ပြီနော်အဲ့တော့ကျွန်တော်အရင်နေ့ကလုပ်ထားတဲ့ file လေးကမှနောက်ထပ်ရှိတယ်လေးတိုးလိုက်မယ်ရှိတယ်လေးတိုးပြီးတော့စာလေးရိုက်လိုက်မယ်ပေါ့ဟုတ်နော်စာလေးရိုက်မယ် exit file နော် payment voucher ဆိုရိုက်လိုက်တယ်နောက်တစ်ခွက်မှာ PO number ရိုက်လိုက်တယ် amount date နောက်ကျ amount of the payment ဆိုပြီးတော့ရိုက်လိုက်တယ်method of payment ရိုက်လိုက်တယ် cash check နောက်ကျရင် to the sum of being paid approved by and paid by signature ဆိုပြီးတော့သူထည့်ပါတယ်ကျွန်တော်စလုံးလေးတွေကိုပဲရိုက်လိုက်တာပဲเนาะဒါမှဟို trade to လုပ်လိုက်တာမရှိဘူးရဲ့ဒီတိုင်းလေးရိုက်လိုက်โอเคအဲ့ဆိုဒီမှာကြည့်ကြအောင်၄ခွက်ဆိုကျွန်တော်၄ခွက်ကို column ၄ခွက်ကိုနည်းနည်းချက်လိုက်မယ်ကြည်ကောင်းသွားเนาะအဲ့လေနှစ်ခွက်ကိုနည်းနည်းလေးကျင်းပြီးတော့ဘေးနှစ်ခွက်ကတော်တော်လေးချက်ချက်လေးပေါ့โอเคအဲ့ဆိုတော့အရင်ဆုံးဘာလုပ်လိုက်မလဲဆိုတော့ဟို alignment လေးချိန်လိုက် alignment ချိန်မှာဆိုတော့ hole နဲ့ကလည်းမှ meter ထားလိုက်မယ်ဒါလေး alignment ချိန်သွားပြီဆိုတော့ဒီကောင်လေးချင်းမယ်ဒီနှစ်ခွက်ကိုပြန်new လေးချင်းမယ်အဲ့တော့ဒီခွက်နဲ့ဒီခွက်နဲ့တူချင်တာဆိုအဲ့နှစ်ခွက်ကို select လိုက်တာဒါဘယ်လို select တာဆိုတော့ EO တစ်ချက်ထောက် control လေးကို feed တာဒီပေါ်မှာတစ်ချက်ထောက်လိုက်အဲ့ဆိုရင်တစ်ခွက်ကိုချက်လိုက်တာနဲ့ဟိုဘက်ဒီပဲအညီလေးဖြစ်နေလိမ့်မယ်okay အဲ့ဆိုဒီလောက်ဆိုရင်အဆင်ပြေပါတယ် okay အဲ့ဆို border ခတ်လိုက်မယ်လား row 9ချောင်း column က4ခွက်ကို all border နဲ့ခတ်လိုက်မယ်ဒါဆိုရင်မြင်သာသွားတာပေါ့ဗျာเนาะကျွန်တော်ဘာလို့လောက်ရမလဲဆိုတော့ okay အဲ့ဆို payment voucher ကိုဘယ်လောက်ထားလဲဆိုရင်တစ်ခွက်တည်းသုံးထားအကြောင်း payment voucher လေးကိုအကောင်လုံး select လိုက်4ခွက်လုံး select လိုက် mass sensor နဲ့တစ်ခွက်တည်းချဲလို့လွယ်တယ်ဆိုရင်ချဲလိုက်အောင်ဟုတ်နော်ဟုတ်ပြီအဲ့ဆိုအရောင်လေးတစ်ခါထည့်ခဲ့ချင်တာလားထည့်ခဲ့လို့ရတယ်အောက်ခံအရောင်လေးထည့်ချင်တယ်ကိုကြိုက်တဲ့အရောင်လေးတုံလိုက်အရောင်လေးတစ်ရောင်တုံလိုက်မယ်လားနည်းနည်းလေး font size လေးကြည့်ချင်တာလားဘိုးလေးတင်ချင်တာလားတင်လိုက်မယ်ဟုတ်ပြီအဲ့ဆိုပြီးဖို့ PV number အဲ့ဆိုအကောင်လုံးအပြည့်ယူသွားတယ်အဲ့ကြောင့် PV number ကိုအကောင်လုံးအပြည့်ယူလိုက်မယ် mass sensor အလဲရောက်နေဆို view ကတ်လိုက်မယ်ကတ်ချင်တော့ဟုတ်နော်ဒီကောင်လေးကိုနည်းနည်းလေးချက်လိုက်တာကောင်းမလဲတင်တယ်နော်အောက်ထအောင်အကောင်လုံးချက်လိုက်မယ်ဟောဒီလောက်လေးဖြစ်သွားပြီဒါဆိုအဆင်ပြေသွားပြီဟုတ်ပြီအဲ့ဒါ amount ရဲ့ date ရဲ့အဲ့ဒါ amount က2ခွက်ယူထားတာပေါ့ဒီမှာကြည့်လိုက်နော် amount က2ခွက်ယူထားတယ် date ကလည်း2ခွက်ယူထားတယ်အဲ့ဆိုရင်ဟိုဘက်2ခွက်ဒီဘက်2ခွက်ယူထားအဲ့ဆိုရင် date ကိုဒီဘက်လေးကိုပို့လိုက်မယ်ဒါမှုတာဒါလေးသိပါတယ်နော်အဲ့တော့2ခွက်လုံး select mass sensor လုပ်လိုက်မယ်2ခွက်လုံး select လိုက်မယ် mass sensor လုပ်လိုက်မယ်2ခွက်လုံးဘယ်ကတ်ချင်တော့ဘယ် date ကတ်ထားလိုက်မယ်ဟုတ်ပြီနော် method of payment အကောင်လုံးအပြည့်ယူထားတယ်အဲ့ဒါအကောင်လုံးအပြည့်ယူလိုက်မယ်အဲ့တော့ပိုးလေးတင်လိုက်မယ် font size လေးနည်းနည်းလေးကြည့်လိုက်မယ်cash က2ခွက် chess က2ခွက်ဟုတ်ပြီအားဆိုရင် cash 2ခွက်ယူဖို့အတွက် chess ကိုဒီဘက်ကိုသွားပို့လိုက်မယ်အဲ့တော့ cash 2ခွက်ကိုယူလိုက်မယ် chess 2ခွက်ယူလိုက်မယ်အဲ့2ခုလုံးကိုလည်းဘယ်ကတ်ချင်တာဆိုတော့2ခုလုံး select ဘယ်လေးကတ်ပေးလိုက်မယ် left နော် alignment မှာ left ထားလိုက်မယ်ပေါ့နောက်ကျ2ရဲ့ sum ရဲ့က4ခွက်လုံးယူလိုက်တာအားကြောင့်မလို့ကျွန်တော်4ခွက်လုံးကို select ချလိုက်တယ်2ခုလုံးတူတူပဲမလို့ mass and center တွေက mass across ကိုသုံးပြီးတော့ select လိုက်တယ်ဒါဆိုရင်2ရဲ့ sum ရဲ့ပြီးသွားပြီပေါ့နော်လေးချာ speed လေးချကျွန်တော် speed လေးထည့်ပေးလိုက်ရသေးတယ်အဲ့တော့ bean က3ခွက်ယူသွားတာ pay က1ခွက်ထဲအဲကြောင့် bean ဒီ3ခွက်ဆို pay ကိုနောက်ဆုံးပို့လိုက်မယ်အဲဒီသူ3ခွက်ကိုယူပြီးတော့ mass sensor လုပ်လိုက်မယ်ဘယ်ကတ်ထားလိုက်မယ် approve by 1ခွက် pay by ကအလေကောင်း2ခွက်ယူထားတာ signature နောက်ဆုံးခွက်အဲကြောင့် signature လေးကိုနောက်ဆုံးပို့လိုက် approve by လေးကို2ခွက်ယူလိုက် mass sensor လုပ်လိုက်ဟုတ်ပြီနော်အဲ့တော့ဒီကောင်လေးကိုဘာလို့မဆိုရင် opera လေးပြန်ခတ်လိုက် border လေးပိတ်သွားတော့အဲ့တော့ဒီကောင်လေးကိုဘယ်ကတ်ချင်တော့ဘယ်လေးပြန်ကတ်ထားလိုက်okay အဲ့ဆိုရင်ဒါကြိုစီကြအောင်တော်တော်လေးအဆင်ပြေသွားပြီဟုတ်လားကိုလိုချင်တဲ့ပုံစံလေးဖြစ်သွားတယ်ဒီကောင်လေးဘိုးတင်နေတာဆိုရင်တင်လို့ရသေးတယ်အဲ့ဒါရမယ်နော် okay အဲ့ဆိုပြည်ဆုံးစာရီရိုက်လိုက်ဘယ်နှကြောင်းသုံးမလဲသုံးမဲ့အကြောင်းရတဲ့အကုန်လုံးကိုဘော်ဒါခတ်လိုက်ဘော်ဒါခတ်ပြီး alignment ချိန်လိုက်ဟုတ်ပြီနော်အဲ့ဆိုဒီဘက်ကမြင်းကြီးတွေမလိုချင်ဘူးဆိုရင် view တွေက guideline လေးနဲ့ဖြုတ်ကြည့်ဒါဆိုရင်ကိုယ့်ရဲ့မှာပေါင်းချထွက်လာမဲ့ပုံစံလေးပေါ့နော်ဒီပုံစံလေးထွက်လာဒီကောင်လေးကို exercise 4လို့ပြောကြတယ်နော်သူ့ပေါ်မှာ right click rename နော်နောက်တစ်မျိုးပြောလို့ရတယ် click နှစ်ချက် click လိုက်မယ် EH4 ဒီကောင်လေးကို exercise 5လို့ပြောကြတယ်နော်နှစ်ချက် click
EH5 ပေါ့โอเคအဲ့ဆိုရင်နောက်တစ်ခုနောက်ထပ်ပေါင်ချာလေးတစ်ခုကကျွန်တော်ဆက်ဆွဲလိုက်မယ်ဒီပုံစံလေးဆွဲမှာပေါ့နော်အဲ့တော့ဒီပုံစံလေးမှာသူကငွေထုတ်ပေါင်ချာဆိုတဲ့ပုံစံမျိုးလေးဆွဲချင်တာအဲ့တော့ငွေထုတ်ပေါင်ချာဆွဲမှာဆိုတော့ဒီမှာ row ဘယ်နှကြောင်းသုံးမလဲရေးကြည့်လိုက်မယ်အဲ့တော့ကိုယ့်ကိုအရင်လှုပ်ကြည့်လိုက်ပါလားရင်လှုပ်ကြည့်လိုက်လှုပ်ကြည့်လို့အဆင်မပြေဘူးဆိုမှကျွန်တော်ပြောတဲ့ file လေးကိုကြည့်လိုက်အဲ့ဆိုပို့ပြီးတော့ပို့လွတ်တတ်တော့တာပေါ့နော်အဲ့ဆိုကျွန်တော်ရေးကြည့်လိုက်မယ်နော်row ဘယ်နှကြောင်းသုံးမလဲဆိုတော့ row က1 2 3 4 5 6 9 10 9 10 11 row 11အောက်ကတစ်ကြောင်းနဲ့ဆိုရင် row 12ကြောင်းသုံးမယ် column က1 2 column 3ခွက်သုံးမယ်ဟုတ်ပြီနော်အဲ့ဆိုဒါလေးကျွန်တော်စာရိုက်လိုက်မယ်ပေါ့ကျွန်တော်ရိုက်ပြီးသားလေးပဲယူလိုက်တော့မယ်ရှစ်တစ်လေးခေါ်လိုက်မယ်ဒါလေးမှာစာလေးရိုက်လိုက်တယ်ဒီကြောင်းလေးကိုရိုက်တော့ပဲကိုလိုချင်တဲ့အနေထားလေးမှာလာလိုက်ပြီးတော့တကွက်ချင်းစီမှာလိုက်ရိုက်သွားလိုက်တယ်ဟုတ်ပြီနော်အဲ့ပြီးတော့သူ့ရဲ့မှာပုံစံစာအုပ်လေးတွေမှာကြည့်ကြည့်လိုက်အောင်တကွက်ဒီကွက်ကြီးကတော်တော်ကျဲတဲ့ equal line ရပါတော့ဒီအရှိဆုံး column ကြီးကတော်တော်ကျဲမယ်နောက်နှစ်ကွက်ကတူတူလောက်ဖြစ်မယ်အဲ့ဆိုအရှိဆုံး column ကြီးကိုတော်တော်လေးချက်လေးချက်လိုက်တယ်လာဆိုလဲကျင်းနေလိမ့်မယ်ကိုလိုချင်တော့တော်တော်လေးချက်လေးဆက်လိုက်မယ် B နဲ့ C တွေကိုတော့တူတူလောက်လေးချက်လိုက်မယ်ပေါ့ okay အဲ့လို့ရှင်ဆိုတော့ကျွန်တော်ရေးထားတဲ့6ကွက်ကို line 6ကွက်ဘာလို့မလဲborder ခတ်လိုက်မယ် border တွေက all border ထားလိုက်မယ် okay အဲ့ဒီ alignment မှာပါထားမှာဆိုရင် meta ထားလိုက်တေချာတော့ငွေထုတ်ပေါင်ချာလုံးဝ3ခွက်လုံးအကုန်လုံးယူသွားတယ်အားကြောင့်ငွေထုတ်ပေါင်ချာ3ခွက်လုံးဆက်လိုက်လိုက်မယ် mass and center လုပ်လိုက်မယ် mass 3ခွက်လုံးယူလိုက်မယ် mass and center ငွေထုတ်စရင်ကတစ်ခွက်နေဆွဲက2ခွက်ယူထားတယ်အားကြောင့်နေဆွဲကို2ခွက်ယူလိုက်မယ် mass and center သူအလယ်မှာပဲထားတာနော်အလယ်မှာထားတာမို့သူညာဘက်ကိုကတ်လိုက်တာအားကြောင့်မို့ဒီ line တွေကနောက်ကိုရောက်နေတယ်ဟုတ်ပြီနော်ဒါညာဘက်ကိုကတ်ထားတာဆိုတဲ့ဘောငွေထုတ်စရင်မှာနည်းနည်းလေးလိုသေးလားထည့်ကျင်သေးဆိုဒီထဲမှာကစားချဟလာအနှုတ်လေးထည့်လိုက်တာနော်ဒါလေးဒီ line လေးလိုဖြစ်သွားပါနည်းနည်းချဲဖို့လိုအပ်တဲ့ဆိုရင်တောင်းလေးမှာတစ်ချက်ကလေးကိုတစ်ခွက်ကိုကြိုက်တဲ့ခွက်ကိုချဲလိုက်အကုန်လုံးအပြိုင်လို့ဖြစ်သွားလိမ့်မယ်ဟုတ်ပြီနော်အဲ့ဆိုဒီမှာကြည့်အောင်အကြောင်းအရာက2ခွက်အကြောင်းအရာမအောက်ထီအောင်2ခွက်ပေါင်းသွားတာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကအကြောင်းအရာကလည်းမအောက်ထီအောင်2ခွက်ယူလိုက်မယ်ဒါဆိုရင်ဘာလို့သုံးတာဆိုရင် mass across ကိုသုံးလိုက်မယ်ဒါဆိုတစ်ချက်တည်းတစ်ခါလေးပြီးသွားမယ်စနာထားလိုက်မယ်ဒါဆိုအလေကောင်းလေးရောက်သွားလိမ့်မယ်ဟုတ်ပြီနော်ချက်ကိုလည်းစနာထားလိုက်မယ်အယောင်လေးချက်ချင်းသေးရလားချက်လိုက်မယ်အောက်ခါရောင်လေးတင်လိုက်မယ်ဘိုးလေးတင်လိုက်မယ်နော်ဒီမှာလည်းအတိုင်းပဲကိုကြိုက်တဲ့အောက်ခါရောင်လေးတရားမတူတဲ့ရောင်လေးသုံးချင်တယ်သုံးလို့ရတယ်ဘိုးလေးတင်လိုက်မယ်โอเคဟုတ်ပြီအဲ့ဆိုဒီဘက်မှာဆက်ကြည့်ကြအောင်နောက်ကြရင်စာဖြစ်လား total တို့နောက်တစ်ခွက်ရယ်နော်အထက်ပါငွေကြောင့်မှန်ကန်တာပေးသင်းပါအကြောင်းဆိုလေးနည်းနည်းလေးချက်ချက်လေးပေါ့ဟုတ်ပြီအဲ့ဆိုရင်စာဖြစ်total တို့နော်โอเคအဲ့တော့စာဖြစ်ဆိုတဲ့ကောင်လေးအောက်ကိုချချင်တာဆိုတော့သူ့ရဲ့နောက်မှာကာစာလေးချလိုက်အနာလေးခောက်လိုက်နော်ဟိုတကယ်တော့ order အနာခောက်ထားပါဗျာဒါ order အနာခောက်ထားတာโอเคအဲ့ဆိုအောင်မဆက်ကြည့်ကြည့်အောင်ဆိုတော့ဒီကွက်လေးကိုနည်းနည်းလေးချဲမယ်ဆိုတော့သူ့ရဲ့ပုံစံလေးတိုင်းလုပ်ချင်လို့နည်းနည်းလေးချဲလိုက်မယ်နည်းနည်းချက်ပြီးတော့သူကတကွက်ထဲဖြစ်တာမှာဆိုအကုန်လုံး slash ပြီးတော့ mass and center လုပ်လိုက်မယ်ဒါဘယ်လိုရမလဲကျွန်တော်အကုန်လုံးစာရိုက်ပြတ်မှာဟုတ်ပြီနော်အထက်ပါငွေများကိုမှန်ကန်တာပေးသင်းမှာကြောင့်ငွေထင်းရဲ့ငွေထုတ်သူရဲ့ manager ကိုကိုက်အောင်ဆင်ပြအောင်လုပ်မှာဟုတ်ပြီအဲ့ဆိုတော့အရင်ဆုံးရေးလိုက်မယ် control shift ပေါ့နော်စော်ကြီးပြောင်းတာဆိုအထက်ပါငွေများကိုမှန်ကန်စွာပေးသွင်းပါကြောင်းအပြင်နောက်တစ်ကြောင်းစင်းကျွန်တော် order ကိုဖိအနာလေးခေါက်လိုက်ဒီစုံမှာထဲမှာဆိုရင်ငွေတင်းရဲ့ space လေးဖိထားလိုက် space လေးကိုလိုချင်တဲ့အနေထားရောက်ပြီဆိုရင်ငွေထုတ်သူကြားလို့ရှိရင် space လေးကိုဖိထားလိုက်ဖိထားပြီးဒီနားလေးမှာပါလို့မှာဆိုရင် manager okay အဲ့တော့မှကိုကနည်းနည်းလေးလိုအပ်တယ်လို့ထင်နေဆိုရင်ဒီနားလေးမှာ space လေးကာစာလေးချ space လေးတွေပုတ်လိုက်ကာစာလေးချ space လေးတွေပုတ်လိုက်ဒါဆိုရင်ကိုလိုချင်တဲ့ web ဒီပြအနေထားလေးရောက်သွားမယ်နော်အပေါ်နှစ်ကြောင်းနည်းနည်းလေးစိတ်ညစ်လို့ထင်နေဆိုရင်သူ order အနာလေးထပ်ခေါက်လိုက် order အနာနောက်တစ်ချက်ထပ်ခေါက်လိုက်ဒါဆိုရင်တော်တော်လေးကျဲသွားလိမ့်မယ်အပေါ်ကျဲသွားပြီနော်ဒါမှနည်းနည်းလေးချက်ချင်နေဆိုရင်ချက်လို့ရသေးတယ်ရမယ်နော်ဒါဆိုရင်အဆင်ပြေသွားပြီโอเคအဲ့ဆိုဘိုးလေးတင်ချင်တာဒါလေးပဲတင်ချင်တာဒါလေးကိုပဲဆက်လက်ပြီးအဲ့ဒါလေးကိုဘိုးတင်နေလည်းရသေးတယ်ထူကြပြီးတော့နော်အဲ့ဆိုရင်အကုန်လုံးတင်တာမဟုတ်နဲ့ဒီကောင်လေးတစ်ခုလေးတင်ချင်တာဆိုအဲ့ပုံစံလေးနဲ့တင်နိုင်တယ်ရမယ်နော်โอเคအဲ့ဆိုတော့အယောင်လေးရမယ်အဲ့ဆိုရင်ဘေးက line လေးမလို့ကျွန်တော် view တွေကလည်းမှာ guideline လေးနဲ့ဖြုတ်ထားလိုက်အောင်ဒါကို exercise ဆိုတော့ EA ဆက်လို့ရတယ် okay အဲ့ဆိုတော့ဒါလေးလုပ်ကြည့်လိုက်ပါကျေးဇူးတင်ပါတယ်နောက် exercise လေးကိုကိုယ့်ကိုအရင်ဆုံးလုပ်ကြည့်လိုက်နောက်ကျမှနောက်ထပ် exercise လေးကျွန်တော် video တစ်ဖိုင်တင်ပေးထားမယ်
အဲ့ဖန်လေးကိုနောက်ပြီးကြမှာကျွန်တော်တင်ပေးတဲ့ဥစ္စာနောက်မှကြည့်လိုက်ပါအရင်ဆုံးလုပ်ကြည့်လိုက်ပါဟုတ်ပြီနော်